ตุ๊ญาละไม่ใช่หากองล่ะไม่ใช่ผู้สรเอาမျိုးစိတ်ပြအားငယ်တာမျိုးကျွန်တော်တို့မရှိဘူးပေါ့เนาะအဲ့အတွက်ကျွန်တော်တို့အကောင်းရင်စိတ်နဲ့ကိုကိုကိုဒီလိုတွေးပါမယ် positive attitude ပေါ့နော်အကောင်းမြင်စိတ်ထားအကြောင်းလေးကိုပြောချင်တာဖြစ်ပါတယ် positive attitude ရှိတဲ့သူတွေအကောင်းမြင်စိတ်ရှိတဲ့သူတွေဟာစတန်းတွေအများကြီးလိုက်မယ်ဆိုရင်ဒီအောင်မြင်တဲ့သူအများစုလူချင်းလူခင်ပေါ်များတဲ့သူအများစုလုပ်ငန်းခွင်မှာအဆင်ပြေတဲ့သူအများစုတွေဟာဆိုရင်ကျွန်တော်တို့ positive attitude ရှိတဲ့သူတွေများတာကိုကျွန်တော်တို့တွေ့ရှိရပါတယ်ဒါဘာကြောင့်လဲဆိုတော့ဒါကိုကျွန်တော်တို့ပြန်လည်ပြီးတော့လေးလာစမ်းစစ်တဲ့အခါမှာဆိုရင်တို့ကဘဝရဲ့အခက်အခဲတွေကို တွေ့ကြုံရတဲ့အခါမှာဒီအခက်အခဲတွေဒီဘဝရဲ့အစိတ်အပိုင်းတစ်ခုပဲဖြစ်တယ်။ဒါဖြစ်လေဖြစ်တာအကြောင်းအရာဒါကိုလာဟုတ်လာမှာပဲဒါကိုတွေ့ကြုံရမှာပဲလို့တို့ကနှလုံးသွင်းနိုင်ကြလို့ဖြစ်တယ်ဆိုတာကိုလည်းကျွန်တော်တို့တွေ့ရှိရပါတယ်။အဲ့ဒီအတွက်အောင်မြင်တဲ့သူတွေကလူချစ်လူခင်များသောသူတွေ performance ကောင်းမွန်တဲ့သူတွေဒီလိုနေရာမျိုးတွေရောက်ဖို့အတွက်ဆိုရင်ကျွန်တော်တို့ဒီ positive attitude ကောင်းအောင်လေ့ကျင့်ကြမယ်ပေါ့။ဒါဆိုရင်positive attitude လို့ပြောတဲ့ဝန်ကအကောင်းမြင်စိတ်ထားရှိအောင် ကျွန်တော်လေ့ကျင့်မယ်ဆိုရင်နံပါတ်1ကိုယ့်ရဲ့အရှိတရားကိုလက်ခံမှာတန်ဖိုးထားပါကိုယ့်ရဲ့အရှိတရားဆိုတာကိုယ့်မှာရှိနေတဲ့ပိုင်ဆိုင်မှုကိုယ့်ရဲ့ရုပ်ရည်ကိုယ့်ရဲ့ဉာဏ်ရည်ကိုကျွမ်းကျင်တဲ့ဥစ္စာဒီဟာတွေပေါ်မှာကျွန်တော်တို့ဝန်ကတန်ဖိုးထားစေချင်ပါတယ်တန်ကျွမ်းကျင်တာတလောက်ရှိတယ်အဲ့ဒီပညာရှင်တလောက်ရှိတယ်အဲ့ဒီဟာအတွက်ကိုငါကျေနပ်တယ်အဲ့ဒီ
ရှိဘူးဆိုတာမျိုးစိတ်ပြအားငယ်တာမျိုးကျွန်တော်တို့မရှိဘူးပေါ့နော်အဲ့အတွက်ကျွန်တော်တို့အကောင်းမြင်စိတ်နဲ့ကိုကိုကိုဒီလိုတွေးပါမယ်နောက်တစ်ချက်ကတော့ပါလဲဆိုတော့ကောင်းမွန်တဲ့ result ကိုယ့်ရဲ့စိတ်တွေကလည်းကြည်လင်နိုင်တာဖြစ်တဲ့အတွက်ကျွန်တော်တို့ကတော့ positive အတွေးတွေကလည်းရောက်လာနိုင်ပါတယ်အဲ့တော့ကောင်းမွန်တဲ့ result ကိုပဲကျွန်တော်တို့အာရုံပြုပါလို့ပြောချင်ပါတယ်နောက်တတိယအချက်ကတော့ကိုယ့်ရဲ့ပျော်ရွှင်မှုကိုတခြားလူတွေကြောင့်တခြားအရာတွေကြောင့်ပေါ့နော်ဒါသူရှိမှဖြစ်တယ်ဆိုတာမျိုးပေါ့ဒီဟာတွေကသူများပုံမှာကျွန်တော်တို့ depends လုပ်နေတာဖြစ်တဲ့အတွက်မိကိုနေတာမျိုးဖြစ်တ
ไอ้ด้วยกูเปลี่ยนชวนตลอดไม่เปลี่ยนชวนอ่ะกูเปลี่ยนชวนกวนยาตลอดกูเปลี่ยนชวนไม่บ่เนาะไอ้ด้วยเราบาลเลยสักกูอยากเปลี่ยนชวนผู้ดีกว่าแต่ช้าอายาแต่ช้าเจ้าอายาดีเจ้าเจ้าเราเปลี่ยนสิยาเราไม่หนุนหน่วยเราไม่เจ้าเราไม่เพี้ยเอาลูกกูที่นี่ไหนบ่เจ้าเราลูบาร์เลยไอ้ด้วยกูเลยไปจูซาบุลูบาร์เลย ที่ไกลตามอยู่มาเพียบอ่ะบ่เนาะกูอยากเปลี่ยนชีวิตเดียวแต่ช้าลุยได้จังบ่แล้วนั่นมาลีเช่นนี้เนี่ยสวยบ่เนาะจังว่าดีโพสิทีฟแอททิจูดบ่ดีก้าวมีนใจชีเร่ดูดีเนี่ยเวียนมีอยู่นี่ละไอ้ลุยได้จ้าเรามาเป็นนี่ละบ่แล้วจู่กูอยากไปวันจันทร์มาชีเร่ลุยได้ก้าวมีนใจชีเร่ดูดีชีนี่เร่ไอ้ลุยได้จ้าเรามาเป็นกูอันนี้ไทยเนี่ยสวยไอ้ลุยได้สิ่งนี้เป็นจังว่าดีวันนั้นก็ดีก้าวมีนใจเดียกูเสร็จแล้วมีชีเร่ไอ้
attitude ရှိတဲ့ လူတွေ ဝင်ရန် ထားတဲ့ အနေအမှာ ကို ရှိ နေတာ ကောင်းတယ် နောက် တစ်ချက် တော့ နံပါတ် 5 အချက် နေတာ တော့ ကို့ အတွက် ကို အစိတ် ဖြစ် စေတဲ့ လူတွေ ဆိုတာ တော့ ကို့ ရဲ့ စိတ် ကို ညှိုး နွမ်း အောင် ဖြစ် တဲ့ လူ မျိုး တွေ နောက် ဟို အပြစ် တင် တတ် တဲ့ လူ မျိုး တွေ နောက် အတင်း ပြော တတ် တဲ့ သူ မျိုး တွေ ပေါ့ နော် တခု ခု ဆို ညီး တွား တတ် တဲ့ လူ မျိုး တွေ နောက် နှိမ့် နှိမ့် ချာ ချာ ပြော တတ် တဲ့ သူ မျိုး တွေ အဲ့ ဒီ လူ တွေ ဟာ ကို့ ရဲ့ ရှိ နေတဲ့ energy တွေ ကို ဆွဲ ချ သွား တာ မျိုး စုပ် ယူ သွား တာ မျိုး ဖြစ် နိုင် တဲ့ အတွက် အဲ့ ဒီ လူ တွေ နဲ့ ဝေး ဝေး ရှောင် ပြီး ဝေး ဝေး နေတာ ကျွန်တော် တို့ ကောင်း ပါတယ် ကို့ ရဲ့ မိတ်ဆွေ တွေ နှမ လည်း ရှိ တတ် တယ် အနီးနာ မှာ လည်း ရှိ နေ နိုင် ပါတယ် အဲ့ ဒီ လို တချိန် လုံး ညီး တွား နေတဲ့ တဲ့ လူ တွေ ရှိ တယ် ဆိုရင် သူ တို့ က ညီး တွား နေ နေ ကို့ ရဲ့ ဟိုနာ energy တွေ ပါ ယော့ ကျ သွား တာ မျိုး တွေ ရှိ နိုင် တယ် ပေါ့ နော် အဲ့ အတွက် ကို့ အတွက် အစိတ် ဖြစ် စေ တဲ့ သူ မျိုး တွေ နဲ့ ဝေး ဝေး နေစေ ချင် ပါတယ် ဆို နံပါတ် 6 အနေနဲ့ ပေါ့ နာကြီး မုန်း တိမ့် မှု တွေ ပေါ့ နော် အဲ့ ဒါ တွေ ကို ကျွန်တော် တို့ မ ဆုပ် ကိုင် ထား ပါနဲ့ ကို့ ပတ်ဝန်း ကျင် မှာ ကို နဲ့ ကို့ ရဲ့ ဘဝ မှာ ပေါ့ နော် နာကြီး ခဲ့ ရ တဲ့ ဥစ္စာ တွေ ဟိုနာ က မုန်း တိ ခံစား ခဲ့ ရ တဲ့ ကိစ္စ တွေ ရှိ တယ် ဆိုရင် အဲ့ ဒါ တွေ ကို ကျွန်တော် တို့ ဆုပ်ကိုင် မထား ပါနဲ့ ဆုပ်ကိုင် ထား ဆိုရင် အဲ့ ဒီ ဥစ္စာ တွေ ဆုပ်ကိုင် နိုင် ဆုပ်ကိုင် နိုင် ကို့ လက် ထဲ မှာ
အမြဲတမ်းပူလောင်နေတတ်ပါတယ်။နာကြီးစရာတွေလူတိုင်းမှာတချို့တွေမှာဒါရှိခဲ့နိုင်ပါတယ်။နာကြီးစရာမုန်းတီးစရာတွေရှင်အဲ့ဒါတွေကိုစုပ်ကင်ထားသမျှကာလပတ်လုံးသူဟာဝနက positive attitude လို့ပြောတဲ့ဝနအကောင်းမြင်စိတ်တွေကိုမွေးမြူဖို့အတွက်ကိုခက်ခဲနိုင်ပါတယ်။နှောင့်နှေးနိုင်ပါတယ်။အဲ့အတွက်မစုပ်ခိုင်းထားပါနဲ့နောက်တစ်ခွက်ကြောင့်ကျွန်တော်တို့ပူပေါင်းလှုပ်ဆောင်တတ်အောင်စူးစမ်းစေချင်ပါတယ်အများနဲ့ပူပေါင်းလှုပ်ဆောင်တတ်တဲ့အကျင့်တွေကျွန်တော်တို့ရှိစေချင်တယ်ပူပေါင်းလှုပ်ဆောင်တာမျိုးတွေဖြစ်စေချင်ပါတယ်ဘာကြောင့်လဲဆိုတော့ပူပေါင်းလှုပ်ဆောင်ခြင်းအဖြစ်လူအများနဲ့လှုပ်ဆောင်ရင်လှုပ်ဆောင်ရင်လည်းဒီလူအများမှာအရှိနေတဲ့သဘောတဘာဝလူတွေရဲ့သဘောတဘာဝတွေကိုနားလည်လာတယ်နောက်တစ်ခွက်ဒီလိုအခြေအနေမှာအခြေအနေအမျိုးမျိုးမှာအကြောင်းအရာအမျိုးမျိုးတွေဟာလည်းရှိနိုင်တတ်ပါလားဆိုတဲ့ကျွန်တော်တို့အတွေးတွေရလာတဲ့အတွက်ကိုကပို့ပြီးတော့ရင့်ကျက်လာတဲ့ဘက်ကိုလည်းပိုကရောက်လာနိုင်ပါတယ်။နောက်တစ်ခုကအလုပ်လုပ်တဲ့အခါမှာကျွန်တော် commitment ပေါ့ commitment တော်တော်စိတ်ရောကိုယ်ပါလှုပ်ဆောင်ခြင်းစိတ်အပြည့်တင်နေကျွန်တော်တို့အလုပ်လုပ်စေချင်ပါတယ်။ဝန်တော်ပူပေါင်းဆောင်ရွက်မှုနဲ့အတူလှုပ်ဆောင်တဲ့အခါမှာလည်းပဲ commitment ပေါ့စိတ်ရောကိုယ်ပါလှုပ်ဆောင်ခြင်းစိတ်အပြည့်နဲ့လှုပ်ဆောင်ခြင်းအဖြစ်အဲ့ဒီအလုပ်တွေမှာကျွန်တော်အောင်မြင်လာနိုင်တယ်သူများတွေကလည်းပဲချစ်ခင်လာနိုင်တယ်အားကိုးလာနိုင်တယ်အဲ့ဒီဒီ reaction တွေပြန်ရတဲ့အတွက်သူ့မှာပို့ပြီးတော့ပျော်ရွှင်လာတဲ့စိတ်တွေကြည်လင်လာတယ်အဲဒီလိုကြည်လင်လာတဲ့အတွက်ကျွန်တော်တို့ကအတွေးခေါ်တွေကလည်းပဲ positive ဘက်ကိုရောက်လာနိုင်ပါတယ်နောက်တစ်ချက်ကတော့ကျွန်တော်တို့ဗါလဲဆိုတော့ can do attitude လို့ခေါ်တာပေါ့ can do attitude ဆိုတာလုပ်နိုင်ရမယ်ဘာပဲဖြစ်ဖြစ်ဒီအောင်ကအောင်မြင်အောင်လုပ်နိုင်မယ်ဆိုတဲ့အတွေးခေါ်ပေါ့နော်အဲ့ဒီစိတ်ထားအမြဲတမ်းထားတာအခက်ခဲတွေ့ရင်တော့မှ can do ပဲငါလုပ်နိုင်ရမယ်ငါလုပ်နိုင်ရမယ်ဘာပဲဖြစ်ငါလုပ်နိုင်မှာပါလုပ်နိုင်ရမယ်ဆိုတဲ့အတွေးနဲ့ဒါလုပ်မယ်ဆိုတဲ့ခွန်အားတွေနဲ့လုပ်မယ်ဆိုရင် तू ကဘာဖြစ်လဲဆိုတော့ positive attitude တွေကျွန်တော်တို့ဖြစ်လာတယ်။ငါလုံးနိုင်မှာမဟုတ်ပါဘူးဆိုတဲ့ဒီဝန်ထကဟိုနေပါစစ်မြောက်ခင်ကကျွန်တော်တို့မြားကုံနေတဲ့မျိုးဖြစ်နေမယ်ဆိုရင်လည်းပဲဝန်ထက attitude တွေကလည်းကောင်းလာနိုင်မှာမဟုတ်ပါဘူး။အဲ့အတွက်ဝန်ထကလုံးနိုင်ရမယ် can do can do ပေါ့နော်ငါလုံးနိုင်မှာပဲဆိုရင်အတွေးနဲ့သာလုပ်မယ်ဆိုရင်လည်းပဲ positive attitude တွေရနိုင်ပါတယ်။နောက်ဆုံးအချက်ကတော့ကျွန်တော်တို့ပါလဲဆိုတော့ကျွန်တော်တို့စာကောင်းပေမွန်တွေကိုဖတ်စီချင်တာပေါ့နော်။အဲ့ဒီစာကောင်းပေမွန်တွေကိုဖတ်စီချင်ပါတယ်။စာများများဖတ်ပါလို့ကျွန်တော်တို့မဆိုလိုပါဘူး။ပြောချင်တာတော့ပါလဲဆိုတော့စာကောင်းပေမွန်တွေကိုဖတ်ပါ။အဲ့စာကောင်းပေမွန်တွေကနေပြီးတော့ကျွန်တော်တို့ဝန်ထကကောင်းမွန်တဲ့အတွေးအခေါ်တွေကြလာနိုင်ပါတယ်ဆိုတော့ခုနကပြောခဲ့တဲ့ကျွန်တော်တို့ဒီအချက်တွေကိုအားလုံးပေါင်းစုစုပေါင်းအချက်၉ချက်ပေါ့နော် positive attitude အကောင်းမြင်စိတ်ထားရှိစေနိုင်တဲ့ရှိစေဖို့ကိုတွန်းပို့တဲ့ဒီအချက်၉ချက်ကိုကျွန်တော်တို့လေ့ကျင့်ပြီးတော့နေထိုင်သွားမယ်ဆိုရင် positive attitude ရှိတဲ့သူတွေဖြစ်လာဖို့ရာခိုင်နှုန်းအများကြီးရှိလာနိုင်ပါတယ်အောင်မြင်တဲ့သူတွေလည်းဖြစ်နိုင်ပါတယ်ဗီဒီယိုလေးကိုကြည့်နေတဲ့ Eposoft fan ညီမလေးတွေအနေနဲ့ on up မှာပြောသွားတယ် positive attitude အချက်ကလေးတွေကိုနားထောင်ရင်းနဲ့အောင်မြင်ပျော်ရွှင်ကျန်းမာတဲ့ညီမလေးတွေဖြစ်ကြပါစေလို့ဆန္ဒပြုပါတယ်. CFM Caring for Wellbeing